ချမ်းပြည်တောင်ပိုင်းလဲချမြို့နယ်နောင်လိုင်ကျေးရွာကနေကြည်တီမြို့နယ်မိုင်းနှံကျေးရွာကိုထွက်ပြေးရောက်ရှိနေတဲ့တအောင်စစ်ပေးဆောင်ဘီတူနေရနီးပါးဟာတလကြော်ကြလာတဲ့အထိနေရမပြန်နိုင်သေးတာကြောင့်စာနယ်ရိက္ခာတွေအရေးပေါ်လိုအပ်နေတယ်လို့အကူအညီပေးနေတဲ့သူတွေကပြောပါတယ်စီပရိပခါတွေရဲ့နောက်ဆက်တွဲအနေနဲ့ရှမ်းပြည်ပြည်လဲထူထောင်ရေးကောင်စီရှမ်းပြည်တမတော်တောင်ပိုင်း RCSS SSA ကစစ်သားတစ်စုဆောင်နေတဲ့အတွက်နောင်လိုင်ကျေးရွာကအမျိုးသားအများစုအပြင်စစ်ပေးဆောင်အယောက်900ကျော်ခန့်ကမိုင်းနှံကျေးရွာမှာစစ်ပေးဆောင်နေကြရတာတလနီးပါးရှိလာပြီးဖြစ်ပါတယ်။မိုင်းနှံကျေးရွာရောက်စစ်ပေးဆောင်တွေကိုတွားရောက်ကူညီပေးခဲ့တဲ့တအောင်အမျိုးသမီးအစည်းအရုံး TWO အဖွဲ့ဝင်တဦးကအခုလိုပြောပါတယ်ตัวนานนานไลยาตาดิบ่เนาะนานไลยาก็จรตัวดิเลช่าอยู่นี่แหละแต่แม้ตะคูตรุเปลี่ยนปีลาแล้วจรมันนันมันนันดิจิติอยู่นี่แท้มันนันยาบ่ตรุถั่วปีลาแค่ตรงอ่ะတော့ตะชู่เนี่ยก็ตองยามาเลยเนี่ยถั่วปีลาได้หาได้ชื่อเด้อีดิยาณีพี่น้องถั่วปีลาได้หาได้ชื่อแล้วบ่เนาะตรุถั่วปีลาในเฉยมาตะชู่ก็ดิต้อได้ตองได้ตองยาได้ไอ้ดาบ่ตรุပြောတာကတော့ဒီအစီဖက်ကနေပြီးမှစစ်လာကြောက်ကြတာပေါ့နော်ဆိုတော့ကျမတို့မတော်ခင်အလိုလေးငါရက်တော့လည်းအဲ့ဖက်မှာတိုက်ပွဲချစ်ထားတဲ့ဟာတွေရှိတာကိုဆိုတော့ဒီရှမ်းတပ်ဖွဲ့နှစ်ဖွဲ့ကနေဖြစ်တာပေါ့နော်ဆိုတော့အချို့ကြောင့်ပြဆမ်းမတွေလည်းအဒီတောင်ပေါ်ရွာတွေမှာနေရဲပဲနဲ့ဒီမန်းနန်းရွာမှာရှိတဲ့ဒီစာတင်ကျောင်းမှာရှိတဲ့ဆရာဆမ်းမတွေနဲ့တူတူလာနေတဲ့ဟာတွေလည်းရှိတာပေါ့နော်ဆိုတော့တိုက်ပွဲဖြစ်လို့ထွက်ပြေးလာတဲ့ဟာရှိတယ်ခုနပြောတဲ့စစ်ကောက်လို့ထွက်ပြေးလာတဲ့ဟာတွေရှိတယ်ပေါ့နော်ဆိုတော့ဒီကကတို့ကဟာစားတော့ဖို့စားဖို့တော့ဖို့ပေါ့နော်ရှမ်းမြောက်နဲ့ရှမ်းတောင်အဆက်ကြည်တီမြို့နယ်လဲချမြို့နယ်တွေထဲမှာအဓိကစီရီလှုပ်ရှားနေတာကရှမ်းလက်နက်ကိုင်တစ်ဖွဲ့ဖြစ်တဲ့ RCSS နဲ့ SSPP တို့ဖြစ်တယ်လို့ဒေတာအတွင်းအရက်ဖက်အဖွဲ့အစည်းတွေရဲ့ပြောပြချက်အရသိရပါတယ်စစ်ကောင်စီတပ်ဖွဲ့လည်းရှိနေပေမဲ့လမ်းမပေါ်မှာနေပြီးဂိတ်ထားကအခွန်ကောက်တာမျိုးတွေရှိနေတယ်လို့သိရပါဗျ။အခုမိုင်းနှံရွာမှာစစ်ပေးဆောင်လာသူတွေထဲအမျိုးသားတွေများတယ်လို့အများစုကလူလက်ပိုင်းတွေဖြစ်တယ်လို့ဆိုကြပါဗျ။စစ်ပေးဆောင်တွေအတွက်အခြေခံစားတောက်ကုန်စေဝါအိယာဆောင်တဲ့နေထိုင်ဖို့နေရာတွေလိုအပ်နေတယ်လို့ TWO အဖွဲ့တာဝန်ရှိသူတွေကပြောပါဗျ။အခုချိန်ထိလဲနောင်လိုက်ရွာဘက်မှာ RCSS ဘက်ကစစ်ရေးလှုပ်ရှားမှုတွေရှိနေသေးတယ်လို့ဇွန်လ23ရက်နေ့ကဖမ်းဆီးခံလိုက်ရတဲ့ရွာသားအယောက်50ကျော်ထဲက10ယောက်လောက်ကဒီနေ့အချိန်ထိပြန်မလွတ်လာသေးတာကြောင့်သူတို့ရဲ့မူလနေရပ်ရွာကိုပြန်ဖို့ကလည်းမဖြစ်နိုင်သေးဘူးလို့ရွာသားတွေကဆိုပါတယ်။လက်ချမြို့နယ်ထဲကစစ်သားတစ်စုဆောင်မှုနဲ့ရွာသားတွေဖမ်းဆီးခေါ်ဆောင်သွားတဲ့ကိစ္စတွေနဲ့ပတ်သက်ပြီး RCSS SSA ရဲ့ပြန်ကြားရေးတာဝန်ရှိသူတွေကိုဆက်တွေ့ခဲ့ပေမဲ့ဆက်တွေ့လို့မရခဲ့ပါဘူး။